ရန်ကုန်မှာကပထမတတိယဆက်တလမှာဆက်တရံနေတော့တပွဲလုပ်ပြီးသွားပြီနော်။ရန်ကုန်ဘွဲကဒီမိုးရေရွာနေတဲ့ကြားတွေကအဆင်ပြေသွားနဲ့ကျင်းပနိုင်ခဲ့တယ်။အဲ့တော့လည်းရန်ကုန်မှာလာရောက်ပြီးခဲ့တဲ့ပိတ်သက်တွေချင်းစီတွေတက်လုံးအများကြီးပြည်တည်နေမှာပေါ့။နောက်ဘွဲတွေလုံနိုင်ခဲ့တယ်လေ။ရန်ကုန်ပိတ်သက်တွေလာခဲ့ကြပါဘူး။ဒီခုတည်းကတော့ပြည်ပြရတယ်နော်။ဆိုတော့မန္တလေးကိုရွေးချယ်ရတယ်ဆိုတာခုနရန်ကုန်မှာလုပ်ပြီးသားဖြစ်တဲ့အတွက်ဒီမန္တလေးကိုရွေးချယ်လိုက်တာ။အဲ့ဒါလည်းအကြောင်းပြချက်တစ်ခုပါပဲ။နောက်တစ်ချက်ကမန္တလေးရဲ့ပိတ်သက်တွေကိုကျောင်းကြီးရဲ့စိတ်ကြီးလည်းရှိရပါမန္တလေးကမန္တလေးအနီးတောင်မှာရှိတဲ့ပိတ်သက်တွေကျွန်တော်ပိတ်သက်တွေတော့ကျွန်တော်ဝယ်ဆိုရင်တော့လာကြည့်ကြမှာပါဘယ်လိုဆိုရင်ကျောင်းကြီးကလေးပေါ့နော်အဲ့ဒါလေးဆုံးနိုင်ပြီလားအချင်းရဲ့ကျောင်းကတငယ်ချင်းနေနေလဲဆိုပါမယ်တယောက်တည်းလဲတယောက်တည်းကအများကြီးပေါ့နော်ဝမ်းမရှိဆိုတခြားပါဝင်အားဖြစ်မဲ့ artist တွေကတော့ကျွန်တော်ဒီ friend ဆိုကညီကိုရတော့ရှိမယ်ကျွန်တော်ကိုရတော့ကျွန်တော်နဲ့ဒီလိုပြီးဆိုမယ်ဒါကတော့ပွဲတိုင်းပုံမှန်ပါမယ်ပြီးတော့ G family ကကျွန်တော်ညီကိုရပြီးဆိုမယ်ဒါကတော့ပွဲတိုင်းပုံမှန်ပါမယ်တခြားဲ့တယ်ဆိုရတော့ရောက်ရန်ကုန်မှာကျလို့လို့ရှင်မက်ဖြူပါကုညီလေးရဲ့ကျွန်တော်လာပြီနော်အဲ့လိုပေါ့နော်မန္တလေးကြရင်ဘယ်လိုမျိုးစီစဉ်မှာအဲ့ဒါကျွန်တော်ဥပမာစဉ်းစားတော့ Woman Show ကတော့ကျွန်တော်စပြီးတော့ဒီမန္တလေးရန်ကုန်မှာပဲထပ်နောက်တစ်ဝက်ထပ်လုပ်မှာရန်မန္တလေးကိုပဲတော့ပြောင်းလုပ်မှာဆိုပြီးစဉ်းစားပြီးဒုတိယဖြစ်နေတော့ကြာတယ်အဲနောက်ဆုံးအခုမန္တလေးလို့ကျင်လာလိုက်ပြီးနေရာစပြီးတော့ခေါင်းပေါ်ကိုအထုပ်ကြီးထုပ်ရောက်လာတယ်ပဲတာဝန်ထုပ်ကြီးထုပ်ရောက်လာတယ်ပေါ့နော်ကျွန်တော်အခြေပုံဆုံးဖြစ်အောင်ကြိုးစားမှာပါပွဲမှာဟိုမန္တလေးပြိတိုက်တွေဟိုအာကိုပြီးလောက်ရပွဲဖြစ်တဲ့အတွက်ပွဲကိုတကယ်လာရောက်ဝင်ရပြေးကျင်ပါတယ်တခြားမျိုးကမန္တလေးပတ်ဝန်းကျင်ပြိတိုက်တွေတခြားရန်ကုန်ကပဲလာလာတောင်ကြီးကပဲလာလာဘယ်လိုအကုန်လုံးလာပြေးကျင်ပါကျွန်တော်ဒီလိုတွဲမျိုးလုပ်ဖို့ဆိုတော့ခွင့်ရအများကြီးတိုက်ဆိုင်မှာလုပ်လို့ရပါတော့မလွယ်ဘူးပါဦးကျွန်တော်တို့တခြားကုညီရဲ့လူတွေအများအလုံးတိုက်ဆိုင်ကြောင်းဆောင်မှာကျွန်တော်လုပ်လို့ရပွဲဖြစ်တယ်ပေါ့နော်အဲ့တော့အဲကျွန်တော်အဲ့ပွဲမှာဝင်ရပြေးကြပါလာခဲ့ကြပါပွဲကိုလာခဲ့ကြပါကျွန်တော်ကပါလေဒီလိုမျိုးပွဲနောက်တစ်ပွဲထပ်လုပ်နိုင်လိမ့်မယ်ထပ်မလုပ်နိုင်တော့ဘူးလားမသိကြဘူးကျွန်တော်လည်းကျွန်တော်ကထပ်လုပ်ချင်တာပေါ့နော်အခင်းရရတယ်ဆိုတော့ကျွန်တော်တောင်းအခြေဆုံးဖြော်ပြပါမယ်တောင်းအခြေဆုံးဖြစ်မဲ့အဲရတတ်ပေးနိုင်မဲ့တချင်းတွေရေးပါမယ်အဲအားလုံးပွဲမှာပျော်ရွှင်စေရမယ်အဲဒီခံစားချက်တွေမျိုးစုံဖြစ်သွားစေရမယ်အဲ့အတွက်ကိုကျွန်တော်အခုတည်းကစပြီးပြင်ဆင်ပါမယ်ဒီ stage stage design ရအစပါဝင်မဲ့အစိုးရရဲ့အစကျွန်တော်တို့ပေးမဲ့တချင်းတွေပြည့်တဲ့အတူတူအဲ့ဒီမှာပျော်ပါမယ့်ချင်းရယ်ဆိုတော့အများကြီးကျွန်တော်တိတိကျကျပြင်ဆင်လာခဲ့ပါတယ်ခင်ဗျာအခုလည်းစပြီးတော့ကြိုးစားနေပါတယ်ကျွန်တော်ကအကောင်းဆုံးကြိုးစားပါမယ်ပြည့်တဲ့ကလည်းအကောင်းဆုံးဝင်ရပါမယ်